မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင်တော့ Adobe Photoshop မှာ smoking effect ထည့်သွင်းတဲ့နည်းလမ်းလေးကိုကျွန်တော်ဒီသင်ခန်းစာလေးမှာသင်ကြားပေးသွားမှာဖြစ်ပါတယ်။တခါတလေမှာကျွန်တော်တို့ဒီဇိုင်းတွေလုပ်ရင်းနဲ့ coffee ကွက်လေးတွေမှာမီခိုငွေ့ပုံစံလေးတွေထွက်နေတဲ့ပုံစံမျိုးလေးတွေဖန်တီးခြင်းတဲ့အခါမျိုးလေးတွေရှိတယ်။ကိုဒီဇိုင်းပြုလုပ်မဲ့အရာပေါ်မှာကျွန်တော်တို့မီခိုငွေ့ပုံစံလေးတွေထွက်နေတဲ့ပုံစံလေးတွေပေါ့နော်ဒါတွေကိုကျွန်တော်တို့က online မှာနေပြီးတော့မှအခြားသူတွေဆွဲထားတဲ့မီခိုငွေ့ပုံစံတွေကိုရှာမယ်ပြန်ပြီးတော့မှ Photoshop နဲ့ edit လုပ်မယ်ဒီလိုမျိုးတွေလုပ်တဲ့အခါမှာကိုယ့်အတွက်အချိန်တွေလည်းကြာနိုင်တယ်ရှုပ်လည်းရှုပ်ထွေးနိုင်တယ်ကိုယ့်ရဲ့စိတ်တိုင်းကြလည်းရမှာမဟုတ်ဘူးပေါ့နော်ဒီတော့ကျွန်တော်တို့ Photoshop နဲ့မီခိုငွေ့ပုံစံလေးတွေကိုကိုယ့်ရဲ့စိတ်တိုင်းကြဘယ်လိုမျိုးဖန်တီးလို့ရလဲဆိုတဲ့နည်းလမ်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာသင်ကြားပေးသွားမှာဖြစ်ပါတယ်ဒါလေးတွေကိုကျွန်တော်တို့လက်တွေ့ပြပေးဖို့ရအတွက် Photoshop software လေးတစ်ချက်လောက်ဖွင့်လိုက်ပါမယ်အခုလိုမျိုးကျွန်တော်တို့မီခိုငွေ့ပုံစံလေးတွေကိုကိုယ်စိတ်တိုင်းကျကျွန်တော်တို့ဖန်တီးပြပေးသွားမှာဖြစ်ပါတယ်ဒါလေးကိုလက်တွေ့ပြပေးဖို့ရအတွက်ကျွန်တော်တို့ Photoshop software လေးတစ်ချက်ဖွင့်ပါမယ် Photoshop software ဖွင့်လာပြီဆိုရင်တော့ကိုယ်ဒီဇိုင်းပြုလုပ်မဲ့ကိုယ်မီခိုငွေ့ပုံစံလေးတွေလုပ်မဲ့ပုံလေးတစ်ပုံကိုကျွန်တော်တို့အရင်ဆုံးဖွင့်ပေးရပါမယ်အရင်ဆုံးကြိုပြီးတော့မှ download ဆွဲထားရမယ်ပေါ့နော်ဒီတော့ကျွန်တော်ကတော့ဒီရက်သင်ခန်းစာလေးမှာနမူနာပြပေးဖို့ရာအတွက်အခုလိုမျိုးကျွန်တော်တို့ copy ကွက်ပုံစံလေးကို download ဆွဲထားတယ်ဒီရက်ပုံလေးကိုတစ်ချက်လောက်ဖွင့်လိုက်ပါမယ် file နဲ့ကနေပြီးတော့ open ဒါမှမဟုတ် keyboard shortcut နဲ့ control နဲ့ o နဲ့နှိပ်ပြီးတော့မှကျွန်တော်တို့ကိုယ့်ရဲ့ computer ထဲမှာရှိနေတဲ့ဓာတ်ပုံလေးတွေကိုဖွင့်လို့ရပါတယ်ဒီတော့ကျွန်တော်က data ဒီထဲကနေပြီးတော့မှ design ပို့ထဲမှာကျွန်တော်တို့ဒီမှာ Photoshop CC Color ဆိုတဲ့ထဲကဒီဇိုင်းနဲ့မှာကျွန်တော် download ဆွဲထားတဲ့ပုံလေးကိုတစ်ချက်လောက်ဖွင့်လိုက်ပါမယ်။အခုဒီရဲ့ပုံလေးပေါ့နော်။ဒီပုံလေးကိုကျွန်တော်တို့ကလက်ရှိဒီရဲ့ပုံလေးမှာဆိုရင်ကျွန်တော်တို့မီခိုငွေ့ပုံစံလေးတွေကျွန်တော်တို့မပါနေသေးဘူး။ဒီတော့ကိုကဒီဇိုင်းလုပ်မဲ့အခါမှာဒီရဲ့ copy ကွက်လေးမှာဒီတိုင်းထားရင်တော့မကောင်းပါဘူး။မီခိုငွေ့ပုံစံလေးတွေကျွန်တော်တို့ထည့်ခြင်းနဲ့ပို့ပြီးတော့မှကြည့်ကောင်း edit လုပ်ခြင်းနဲ့ဆိုရင်ကျွန်တော်အခုပြပေးမယ်ဒီလမ်းလေးအတိုင်းမီခိုငွေ့ပုံစံလေးတွေကို Photoshop နဲ့အသေးစိတ်လိုက်ပြီးတော့မှပြုလုပ်လို့ရပါတယ်။ဖန်တီးတာကတော့ကိုမီခိုငွေ့ပုံစံကိုကိုလိုအပ်တဲ့လိုမျိုးကျွန်တော်တို့ဒီဆွဲပြီးတော့မှဒီဇိုင်းလုပ်လို့ရတယ်ပေါ့နော်ဒီတော့အရင်ဆုံးကျွန်တော်တို့ကဒီရဲ့ပုံလေးကိုဖွင့်ပြီးသွားပြီဆိုရင်ねကျွန်တော်တို့ layer အသစ်လေးစပြီးတော့မှခေါ်ပေးရပါမယ် layer အသစ်ခေါ်ဖို့ရအတွက် layer ပေါက်ရအောင်နာလေးမှာအပေါင်းလက္ခဏာပုံစံလေးရှိတယ်ဒါလေးကိုကျွန်တော်တို့က create a new layer ဆိုတာလေးကိုနှိပ်ပြီးတော့ layer အသစ်ခေါ်လို့ရတယ်ဒီလိုမှမခေါ်ချင်ပါဘူး keyboard shortcut နဲ့ခေါ်ချင်တယ်ဆိုရင် keyboard ကနေပြီးတော့မှ control ရရှိရယ်အနေရကိုတစ်ချက်နှိပ်ပြီးတော့မှအခုလိုမျိုး new layer ဆိုတဲ့ဘောက်လေးကြလာရင် okay နှိပ်ပေးလိုက်ဒါဆိုရင်ကျွန်တော်တို့ဒီမှာ layer ဘောက်မှာ layer အသစ်လေးတစ်ခုထပ်ပြီးတော့မှခေါ်ပြီးသားလေးတွေ့ရပါလိမ့်မယ်မူရင်းပုံလေးကကျွန်တော်တို့ layer 1 layer အသစ်လေးခေါ်ထားတာလေးက layer 2ဆိုပြီးတော့မှတက်လာပါလိမ့်မယ်ဒီလိုလေးတက်လာပြီဆိုမှစပြီးတော့မှကျွန်တော်တို့မီခိုငွေ့ပုံစံလေးတွေဖန်တီးတော့မှဖြစ်တဲ့အတွက် keyboard shortcut နဲ့ bo နှိပ်ပြီးတော့မှ brush 2ကိုခေါ်လို့ရပါတယ်keyboard shortcut နဲ့ကျွန်တော်တို့က bo နှိပ်ပြီးတော့မှ brush 2ကိုမခေါ်တဘူးဆိုရင် two box ထဲကနေပြီးတော့မှကျွန်တော်တို့ brush 2ဆိုတာလေးကိုကျွန်တော်တို့တွေ့အောင်ရှာပြီးတော့ color တစ်ချက်နှိပ်ပေးရပါမယ်ဒီရဲ့ brush size အကြီးအသေးကိုတော့ကျွန်တော်တို့ keyboard ကနေပြီးတော့တောင်ကွင်းအပိတ်တောင်ကွင်းအစလေးနဲ့ကျွန်တော်တို့အကြီးအသေးပြုလုပ်လို့ရပါတယ်ကိုမီခိုငွေ့ပုံစံလေးတွေဖန်တီးမဲ့အနေအထားလောက်လေးထိကျွန်တော်တို့ size ကိုအကြီးအသေးချိန်ပေးလို့ရပါတယ်ဒါလေးပြုလုပ်ပြီးသွားပြီဆိုရင်တော့အပေါ်ကကျွန်တော်တို့ option bar လေးမှာသူရဲ့ breath ပုံစံလေးကိုကျွန်တော်တို့ surround pressure size ဆိုတာလေးကိုရွေးပေးထားမယ်ပြီးရင်တော့ color opacity မှာ80 85လောက်ထားပေးလိုက်မယ်ပေါ့နော်အခုလောလောဆယ်တော့ကျွန်တော်ဒီမှာ80နဲ့4ထားထားပါတယ်သူ့ကိုတစ်ချက်လောက်ဆွဲကြည့်လိုက်ဒီမှာကျွန်တော်တို့အမဲရောင်ကြီးထွက်နေပါတယ် color ကိုကျွန်တော်တို့ကဒါဆိုရင်အဖြူရောင်လေးပြန်ပြီးတော့မှပြောင်းပေးလိုက်ပါမယ်အခုဆွဲကြည့်လိုက်မယ်ကျွန်တော်တို့အဖြူရောင်လေးပြောင်းသွားလိမ့်မယ်ပေါ့နော်ဒါဆိုရင်လောလောဆယ်ဒီပုံစံရသွားပြီဆိုတော့ကျွန်တော်တို့ keyboard ကနေပြီးတော့ PO နှိပ်ပြီးတော့မှ pan two လေးကိုတစ်ချက်လောက်ခေါ်ပါမယ် PO နှိပ်ပြီးတော့မှ pan two ကိုမခေါ်တတ်ဘူးဆိုရင် two box ထဲကနေပြီးတော့မှကျွန်တော်တို့ pan two ဆိုတာလေးကိုကျွန်တော်တို့တွေ့အောင်ရှာပြီးတော့ clip တစ်ချက်နှိပ်ပေးရပါမယ် pan two ကိုခေါ်ပြီးသွားပြီဆိုတာနဲ့ဒီပိုင်းနဲ့အပေါ်ဘားတန်းလေးမှာကျွန်တော်တို့ရှိတ်ရယ်ပတ်ရယ်ဆိုပြီးတော့နှစ်ခုရှိတယ်တကယ်လို့ကိုလိုက်ပြီးတော့လေ့ကျင့်တဲ့အခါမှာရှိတ်ဆိုတာလေးဖြစ်နေလို့ဆိုရင်ပတ်ဆိုတာလေးကိုရွေးပေးထားရပါမယ်ဒါလေးတွေရွေးပြီးသွားပြီဆိုရင်တော့မီခိုငွေ့ပုံစံလေးတွေစပြီးတော့မှပန်တူးလေးနဲ့ဆွဲပေးရပါတော့မယ်ဒီတော့ဒီရဲ့ coffee ကွက်လေးမှာမီခိုငွေ့ပုံစံလေးတွေကိုဘယ်လိုမျိုးပုံစံဆွဲရင်ကျွန်တော်တို့လှလောက်မလဲကိုယ့်ရဲ့စိတ်တိုင်းကျကျွန်တော်တို့ဆွဲပေးလို့ရပါတယ်အခုဒီမှာပန်တူးလေးနဲ့ဆွဲပြီးသွားပြီဆိုရင်တော့ကျွန်တော်တို့ control ကိုလက်ကတစ်ချက်နဲ့ click တစ်ချက်နှိပ်လိုက်ဒီမှာကျွန်တော်တို့မီခိုငွေ့ပုံစံလေးတစ်ချောင်းဆွဲပြီးသွားပြီ။နောက်ထပ်ကျွန်တော်တို့ဒီဘက်ဘေးကနေပြီးတော့မှအ
အခုလိုမျိုးလေးတစ်ချောင်းထပ်ပြီးတော့မှဆွဲပေးပါမယ် control ကိုလက်ကဖေးကလစ်တစ်ချက်နေပေါ့ဒီဘက်ဘေးလေးမှာလည်းဒီလိုပဲကျွန်တော်တို့အခုလိုမျိုးလေးတွေမိခုံးဝေးပုံစံလေးတွေကိုယ့်ရဲ့စိတ်တိုင်းကျကျွန်တော်တို့လိုအပ်တဲ့လိုမျိုးပုံဖော်ပြီးတော့မှဆွဲပေးလိုက်လို့ရပါတယ် control ကိုတစ်ချက်နေကလစ်တစ်ချက်နေဒီမှာကျွန်တော်တို့မိခုံးဝေးပုံစံလေးတွေဆွဲလိုက်မယ်ပေါ့ control ကိုတစ်ချက်နေကလစ်တစ်ချက်နေဒီမှာကျွန်တော်တို့မိခုံးဝေးပုံစံလေးတွေကိုကိုယ့်ရဲ့စိတ်တိုင်းကျလိုအပ်လိုအပ်တဲ့လိုမျိုးကျွန်တော်တို့ပုံဖော်ပြီးတော့မှအသေးစိတ်ဆွဲလို့ရတယ်ဒါလေးတွေဆွဲတဲ့အခါမှာတော့ကျွန်တော်တို့ပန်တူးလေးကိုတော့ကောင်းကောင်းအသုံးပြုတဲ့မှအဆင်ပြေမယ်ပေါ့နော်ပါ Photoshop သုံးတဲ့သူတော်တော်များများလည်းကျွန်တော်တို့ပန်တူးကိုတော့သုံးတက်နေလောက်ပြီလို့တော့တင်ပါတယ်အခုဒီမှာကျွန်တော်တို့ကပန်တူးလေးနဲ့အခုလိုမျိုးပုံစံလေးဆွဲပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာလေယာပေါက်လေးမှာလေယာအသစ်ခေါ်ထားတဲ့လေယာတူးဆိုတာလေးကိုကလစ်တစ်ချက်နှိပ်ပေးရပါမယ်နှိပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာ control လေးကိုလက်ကဖေးလွတ်တဲ့နေရာလေးမှာကလစ်တစ်ချက်နှိပ်လေယာတူးလေးကိုဆက်လက်ပေးပါတယ်ပြီးရင်တော့ right click နှိပ်ပြီးတော့မှဒီမှာ stop pad ဆိုတာလေးကိုကျွန်တော်တို့နှိပ်ပေးရပါမယ်ဒီနေရာလေးမှာနည်းနည်းလေးလဲနိုင်တဲ့တခြားလေးလိုက်ပြီးတော့မှကြည့်ထားပေးရမယ်နော်အခုကျွန်တော်တို့မိခုံးငွေပုံစံလေးတွေကိုကိုယ့်ရဲ့စိတ်တိုင်းကျဖန်တီးပြီးသွားပြီဆိုရင်သူကလေယာပေါက်လေးမှာ selection ပြုတ်နေတတ်ပါတယ်ဒီလိုမျိုး selection ပြုတ်နေတဲ့အခါမှာ right click နှိပ်လို့ဆိုရင် stop pad ဆိုတာလေးကသူကပေါ်မှာမဟုတ်ဘူးနော်အခုလက်ရှိကျွန်တော်တို့ဒီမှာလေယာလေးကို select လေးပေးထားပြီးတော့မှ right click လေးနှိပ်မယ် stop pad ဆိုတာလေးကို click တစ်ချက်နှိပ်ပေးရပါမယ်နေပြီးသွားပြီဆိုရင်တော့ဒီရဲ့2ဆိုတဲ့အထက်မှာတခါတလေမှာကျွန်တော်တို့ pencil တို့ eraser တို့ background eraser တို့အခြား shade တွေကျွန်တော်တို့အခြား2တွေဝင်နေတတ်တယ်တကယ်လို့ဒီရဲ့နေရာလေးမှာတခြား2တွေဝင်နေလို့ဆိုရင် brush ဆိုတာလေးကိုကျွန်တော်တို့ရွေးပြီးတော့မှ okay နှိပ်ပေးရပါမယ် okay နှိပ်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့အစောနာက brush size အကြီးအသေးပုံမူတည်ပြီးတော့မှအခုလိုမျိုးပုံစံလေးထွက်လာပါလိမ့်မယ်ဒီလိုမျိုးလေးထွက်လာပြီဆိုရင်တော့မြင်ကွင်းလေးနည်းနည်းချက်ကြည့်လိုက်တဲ့အခါမှာကျွန်တော်တို့ပန်တူးနဲ့ဆွဲထားခဲ့တဲ့ရှိတ်လိုင်းချောင်းလေးတွေဒီမှာပေါ်နေတာလေးတွေတွေ့ရပါတယ်ဒီလိုမျိုးလေးပေါ်နေတဲ့အတွက်သူ့ကို bus page တစ်ချက်နှိပ်ပြီးတော့မှဖြတ်ပေးလိုက်မယ်ကီးဘုတ်ကနေပြီးတော့ bus page ကိုတစ်ချက်နှိပ်လိုက်တဲ့ဆိုရင်ဒီမှာကျွန်တော်တို့ပန်တူးနဲ့ဆွဲထားခဲ့တဲ့ပတ်လန်းချောင်းလေးတွေပျောက်သွားပါလိမ့်မယ်ဒီလိုမျိုးလေးပျောက်သွားပြီဆိုမှလက်ရှိဒီမှာ mouse pointer မှာပန်တူးကြီးဝင်နေပါတယ်ကီးဘုတ်ကနေပြီးတော့ view နှိပ်ပြီးတော့မှမှုတူးလေးကိုပြန်ခေါ်ပေးမယ်ဒီလိုမျိုးလေးခေါ်ပြီးသွားပြီဆိုမှသူ့ကိုကျွန်တော်တို့ကမိခိုးငွေပုံစံလေးတွေဖန်တီးဖို့ရာအတွက်အဖက်လေးတစ်ခုထည့်ပါမယ်။ဒါကြောင့်ကျွန်တော်တို့က layer 2ကိုပဲဆက်လက်ပေးထားမယ်။ fader တွေကနေပြီးတော့မှ black ကလာလီဆိုတဲ့အထဲကိုဝင်မယ်။ဒီထဲကနေပြီးတော့မှ pad black ဆိုတာလေးကိုကျွန်တော်တို့ click တစ်ချက်နှိပ်ပေးမယ်။ pad black ဆိုတာလေးကိုနှိပ်လိုက်တဲ့အချိန်မှာကိုယ့်ရဲ့ computer က run နေတယ်ဆိုရင်တော့နည်းနည်းလေးဆက်ကကျွန်တော်တို့လေးနိုင်ပါတယ်။လက်ရှိကျွန်တော်ရဲ့ computer မှာ run 8K တောင်မှကျွန်တော်တို့နည်းနည်းလေးဒီရဲ့ effect လေးတွေသုံးတဲ့အခါမှာအနှဲငယ်လေးတာလေးတွေကိုကျွန်တော်တို့တွေ့ရပါတယ်ဒီနေရာရောက်ရင်တော့နည်းနည်းလေးသီးခံပြီးတော့မှဖြည်းဖြည်းချင်းလေးလိုက်လုပ်ပေးမှရမယ်ပေါ့နော်ကျွန်တော်တို့ဒီပုံစံတန်းလေးပေါ်လာပြီဆိုရင်တော့ဒီမှာကျွန်တော်တို့ pointer လေးတွေကျွန်တော်တို့တွေ့တယ်ဒီရဲ့ pointer လေးကိုအခုလိုမျိုးလေးတင်ပြီးတော့မောင်ရဲ့လက်ကလစ်လေးနဲ့အောက်ကိုကျွန်တော်တို့ဖိပြီးတော့မှဆွဲချပါမယ်ပြီးရင်တော့ဒီရဲ့မျှလေးကိုလည်းကျွန်တော်တို့ဒီအပေါ်ကိုတက်တက်လေးအခုလိုမျိုးလေးကျွန်တော်တို့ဆွဲချလိုက်ပါမယ်ဆွဲချပြီးသွားပြီဆိုရင်တော့ကျွန်တော်တို့အနေထားလေးတွေအနှဲငယ်ချိန်ပေးဖို့လိုပါသေးတယ်။ဒါလေးတွေကျွန်တော်တို့ကကိုယ့်ရဲ့စိတ်တိုင်းကျပြင်မယ်။ပြီးရင်တော့ဒီနေရာလေးမှာကျွန်တော်တို့နောက်ထပ် pointer အမှတ်လေးတစ်ခုလောက်ထပ်ပြီးတော့တိုးချင်တာဖြစ်တဲ့အတွက်အပေါင်းလက္ခဏာပုံစံလေးပေါ်နေပြီဆိုရင်မြားလေးပေါ်မှာ click တစ်ချက်လေးကျွန်တော်တို့နှိပ်လိုက်ပါမယ်။ဒီမှာတစ်ခုတိုးလာတယ်။ဒီအောင်လေးမှာကျွန်တော်တို့နောက်ထပ်တစ်ခုတိုးချင်ပါတယ်။အပေါင်းလက္ခဏာလေးအခုလိုပေါ်ပြီဆိုရင်တော့ click တစ်ချက်ကျွန်တော်တို့နှိပ်လိုက်မယ်။ဒီမှာ pointer အမှတ်လေးတွေနှစ်ခုထပ်ပြီးတော့တိုးလာတယ်။ဒီလိုမျိုးလေးတွေတိုးလာပြီဆိုမှမောင်ရဲ့လက်ကလေးလေးနဲ့ကျွန်တော်တို့မိခိုးငွေပုံစံလေးတွေကိုကဘယ်လိုပုံစံနဲ့လိုချင်တာလဲပေါ့နော်ကိုလိုချင်တဲ့ပုံစံလေးတွေကိုအခုလိုမျိုးလေးဆွဲပြီးတော့မှပုံဖော်ဖန်တီးလို့ရပါတယ်ဒီတိုင်းလေးပေါ့နော်ဒါလေးကျွန်တော်တို့ကပြင်ပြီးသွားပြီဆိုရင်တော့ဒီဘက်ထဲမှာလည်းကျွန်တော်တို့ speed ဆိုတဲ့နေရာလေးရှိတယ်အဲ့ဒီနေရာလေးမှာလည်းကိုယ့်ရဲ့မိခိုးငွေပုံစံလေးတွေဘလို့ပုံစံနဲ့ဖြားထွက်ဘလောက်ဖြားထွက်ခြင်းလဲပေါ့နော်ဒါလေးတွေကိုကျွန်တော်တို့ဒီရဲ့နေရာလေးမှာလည်းအသေးစိတ်ထပ်ပြီးတော့မှပြင်ပေးလို့ရပါသေးတယ်အကုန်လုံးကိုယ့်ရဲ့စိတ်တိုင်းကျဖြစ်သွားပြီမိခိုးငွေပုံစံလေးတွေကလည်းကိုယ်ကြိုက်သွားပြီဆိုရင်တော့အပေါ်မှာရှိတဲ့ကျွန်တော်တို့ okay ဆိုတာလေးကိုနှိပ်ပေးလိုက်ပါမယ်နှိပ်လိုက်တဲ့အချိန်မှာဆိုရင်တော့ကျွန်တော်တို့ဒီရဲ့ shape effect လေးတွေကိုကျွန်တော်တို့ဝါဝါပုံစံလေးဖြစ်ပြီးတော့မှမိခိုးငွေပုံစံအနေနဲ့ကျွန်တော်တို့ဖန်တီးပြီးသွားပြီဖြစ်ပါတယ်
ဒီရဲ့နေရာလေးမှာကွန်ပျူတာကအနှဲငယ်ဟန်းသွားတဲ့အတွက်ခဏလေးကျွန်တော်တို့စောင့်ပေးရမယ်ခဏလေးစောင့်ပေးရမယ်เนาะဒီမှာဆက်ကဒီရဲ့နေရာမှာတော့နဲငယ်ကျွန်တော်တို့လေးနိုင်ပါတယ်အခုလက်ရှိကျွန်တော်ပြပေးတဲ့ Photoshop version က Adobe Photoshop CC 2020 version နဲ့လက်ရှိကျွန်တော်ကပြပေးတာเนาะ CS3 တို့ CS6 တို့သုံးတဲ့သူတွေကတော့ကျွန်တော်တို့ filter တွေကနေပြီးတော့မှ black glare ဆိုတာလေးကကျွန်တော်တို့ပါချင်မှပါလိမ့်မယ်เนาะဟို version ပြင်လာတာနဲ့အမြတ်တူကသုံးလို့ရတဲ့ feature လေးတွေကပို့ပြီးတော့မှစုံလာတဲ့အလုပ်လုပ်ရတဲ့အခါကျွန်တော်တို့ design တွေဆွဲတဲ့အခါမှာလည်း tool တွေပို့စုံလာတဲ့အတွက်ဟိုအလုပ်လုပ်ရတာပို့ပြီးတော့ကောင်းလာတယ်ပေါ့เนาะအခုအချိန်မှာတော့ကျွန်တော်တို့ CS3 တို့CS6 ကမှအနေငယ်သုံးနေသေးတယ် CS3 ကတော့ကျွန်တော်တို့တော်တော်များများလေးလုပ်ငန်းတိုင်းမှာမသုံးကြတော့တာတွေ့ရပါတယ်ဟိုလုံးဝကွန်ပျူတာနိုင်တဲ့သူတွေတော့ပဲကျွန်တော်တို့ CS3 ကိုမဖြစ်မနေသုံးကြတယ်ပေါ့နော်လက်ရှိအချိန်မှာတော့ကျွန်တော်တို့ CC version လောက်ကနေပြီးတော့စပြီးတော့သုံးတာကောင်းပါတယ်သူကအခုလိုမျိုးမိခုံးဝေးပုံစံလေးတွေဖန်တီးတဲ့အခါမှာဆိုသူကဒီစွဲတဲ့ရှိတ်တွေများရင်များတယ်လို့စက်က run နေတယ်ဆိုရင်အခုလိုမျိုးစက်ကိုဟန်းသွားနိုင်တယ်ပေါ့နော်ဒီနေရာမှာတော့ကျွန်တော်တို့တိခံပြီးတော့စောင့်ပေးမှရပါမယ ตัวดีหลอกจี้เล้ตัวดาก็ลักษณะจนกูเปลี่ยนในปုံว่าตัวละหมา30จอหลอกชื่อเนาะจนไซต์กูไม่เฉิมแม้เนลุกไล่ได้ด้วยแล้วตัวปုံไซต์ก็ยังจี้ได้ด้วยแล้วอะคูโลမျိုးนี้ตาเล้ตัวดาตุยดิผิดตาวะเนาะตะแกๆๆจนเราปုံไซต์กูแน่งเหงฉုံพี่รอมาเปลี่ยนเลยซะเว้ยเนาะถ้าดีหลอกจี้เซตกูไม่เล้ตัวอูเนาะเออเราจนพี่เห็นดิไซต์เฉิมเนี่ยนีลันเล้เลยตะแช่ปะไปบามั้ยအခုဒါဆိုရင်ကျွန်တော်တို့ရသွားပြီပေါ့နော်ဒီအခုဒီလိုမျိုးကျွန်တော်တို့ကမိခိုးငွေပုံစံလှုပ်လိုက်တဲ့အခါမှာတည့်ရဲ့မိခိုးငွေတွေကကျွန်တော်တို့တိတ်ပြီးတော့မှမကြိုက်ဘူးသူကအငွေနဲ့မတူဘဲနဲ့အရင်ကြီးဖြူလွန်းနေလို့ကာလာအဖြူလေးကိုနဲငယ်လျှော့ချင်တယ်ဆိုရင်လေယာဘောက်ရဲ့အပေါ်လေးမှာ opacity ဆိုတာလေးရှိတယ်အဲ့ဒီနေရာမှာကျွန်တော်တို့က 100% မထားဘဲနဲ့နည်းနည်းလေးကျွန်တော်တို့ကလျှော့ပေးလိုက်တဲ့ဆိုရင်တော့ဒီလိုမျိုးကျွန်တော်တို့မိခိုးငွေလိုပုံစံလေးကျွန်တော်တို့ပုံဖော်သွားမှာဖြစ်ပါတယ်ဒါလေးကျွန်တော်တို့ကပြီးသွားပြီဆိုရင်လက်ရှိဒီပုံကကျွန်တော်တို့ဒီဇိုင်းလုပ်ရတာတိတ်ပြီးတော့အဆင်မပြေဘူးပုံရဲ့ size ကတအားကြီးကြီးနေလို့ပုံ size ကိုအနည်းငယ်ချုပ်ချင်တယ်သူ့ရဲ့ resolution တွေပြင်ချင်တယ်ဆိုရင်ပြင်တဲ့နီလန်လေးလည်းဆက်ပြီးတော့မှပြပေးပါမယ်ဒီတော့ဒီပုံကိုကျွန်တော်တို့က layer နှစ်ခုကိုပေါင်းပြလိုက်မယ် right click နှိပ်ပြီးတော့မှ flatten image ကိုလုံးလိုက်လို့ဆိုရင်ဒီရဲ့ပုံအားလုံးကပေါင်းသွားပါလိမ့်မယ်ဒီလိုမျိုးပေါင်းသွားပြီဆိုမှသူ့ရဲ့ site လေးတွေကိုသိချင်တဲ့အခါမှာအလွယ်တကူ keyboard shortcut နဲ့ control နဲ့ order နဲ့ကိုလက်ကဖိ io တစ်ချက်နှိပ်လိုက်လို့ဆိုရင်သူ့ရဲ့ image site ကိုတွေ့ရပါတယ်လက်ရှိဒီမှာဆိုရင်သူကအလျားကလက်မ50တောင်ရှိရယ်နော်ဟိုတော်တော်ကိုပုံ site ကကြီးလို့အစောနာကျွန်တော်တို့မိခုံးငွေဖန်တီးလိုက်တဲ့အခါလေးမှာဘယ်ဆက်ကရင်းလေးသွားတာဖြစ်ပါတယ်သူ့ရဲ့ site ကိုချုပ်လိုက်ပါမယ်ကျွန်တော်10လက်မ6လက်မလောက်လေးပဲထားလိုက်မယ်